ပတ်တော်ထဲမှာဝင်မယ်ဆိုရင်ကျွန်တော်ကကပ္ပဦးကျန်အခန်းကြီး20နဲ့နှစ်အခန်းငယ်တင်းနှစ်3 4 5 6လောက်ကိုကျွန်တော်ဖတ်မယ်နေကနေဖမယ်တင်းဒီအလွန်ချစ်တော်တယောက်ဒီတော်သားအေဇစ်ကိုယူ၍မော်ရီပြည်သို့သွားလောအပြည့်ဟန်ကိုဖခင်ကခေါ်တာပါငါပြလက်တန်တော်တောင်းတော်ပေါ်မှာသူ့ကိုမီးရှို့ရာဇစ်ပြု၍ပူဇော်လော့ဟုမိန့်တော်မူ၏အပြည့်ဟန်ဒီနာနဲ့စောစောထား၍မြေကိုကုန်းနီးတင်ပြီးလျင်မိမိသားအေဇစ်ကိုနဲ့ငယ်သားနှစ်ယောက်ကိုခေါ်၍ဇစ်ဆုဆရာထင်းကိုခွဲပြီးမှဖျားသခင်မိန်တော်မူသောအရတ်တို့ထထွားလေ၏ပြီးတော့နည်းနည်းကြော်သွားမယ်နည်းနည်းများလို့ထိုအခါဇစ်ဆုဆရာကိုယူ၍တားအေးစက်အပေါ်မှာတင်ပြီးလျင်မင်းနဲ့ဓာတ်ကိုမိမိလက်၌ကင်လျက်နှစ်ယောက်အတူတွားကြ၏တွားကြစဉ်တွင်အေဇက်ဒီအဘအဗျာန်ကိုအဘဟုခေါ်လျက်အဖေဟုခေါ်တယ်ငါသားငါရှိ၏ဟုအဗျာန်ကထူးလေ၏အေဇက်ကလည်းမီးပါ၏ထင်းလဲပါ၏ဇစ်ဆိုးစရာဖို့တိုးတငယ်သည်အဘယ်မှာရှိသနည်းဟုမေးလျက်အဘိဟံကဇစ်ရှုပ်စရာဖို့တိုးတငယ်ကိုဒီနေရာမှာဂရုစိုက်ရအောင်ဖျားတခင်ဒီတိုးတငယ်ကိုမိမိအဖို့မိမိပြင်ဆင်တော်မူလိမ့်မည်ဟုဆိုလေဤဟာလေလုယာဖတ်တော်တော်နှုတ်ဘတ်တော်အဖေးအရောက်တိုင်းကိုဘုရားရှင်ကောင်းချီးပေးပါစေကျွန်တော်ဒီကျမ်းပတ်ကိုဘာလို့ရွေးလဲဆိုတော့အဘိဟံတို့တာအဖအဘိဟံကလူမျိုးတကာတို့ရဲ့အဖေဖြစ်ကြောင်းကျွန်တော်ပြီးခဲ့တဲ့တင်းငွေတွေနဲ့ကျွန်တော်ဝင်ကပြီးပြီအေးစက်ရဲ့အဖေအေးစက်ရဲ့ကိုပိုင်အဖေဖြစ်တယ်လို့ယုံကြည်သူအားလုံးနဲ့တလောကလုံးရဲ့ဖခင်လည်းပဲဣသရေလလူမျိုးများရဲ့အဖေလည်းဖခင်ကြီးလည်းအာဗြဟံဖြစ်တယ်သူတို့သားအဖနှစ်ယောက်ဒီအဖေတစ်ခုဒါတစ်ခုပဲရှိတဲ့အချိန်မှာဘုရားသခင်ကသူ့ကိုစမ်းလိုက်တဲ့ဂျမ်းပိုက်ဖြစ်တယ်နော်အားလုံးသိပြီးသားမင်းအလွန်ချစ်တဲ့တယောက်ထဲတော့ตาနဲ့မီးရှို့ရာဇစ်တင်ပြီးတော့ငါ့ကိုငါစီခိုင်းတဲ့တောင်တော်ပေါ်မှာငါ့ကိုမီးရှို့ပြီးတော့ကိုးကွယ်ပါဆိုပြီးတော့စင်ခေါ်လိုက်တဲ့ဂျမ်းပိုက်ဖြစ်တဲ့ကျွန်တော်ဖတ်လိုက်တာဒီဂျမ်းပိုက်ကိုဒီမှာပဲထားရအောင်အဲ့ဒီနေရာမှာအာပြဟံကဘယ်လောက်ထိစိတ်လှုပ်ရှားမလဲဆိုတော့သူနောက်နေ့အစိုးရထားတဲ့မြင်းကုန်းကြီးပြင်ပြီးတော့တခါတည်းသူ့အလုပ်သမားနှစ်ယောက်နဲ့သုံးရက်ခရီးတောင်မှသွားတယ်အဲ့ဒီသုံးရက်ခရီးရောက်တဲ့ခါကျတော့တောင်ချေရောက်တဲ့ခါကျတော့အလုပ်သမားနှစ်ယောက်ကိုမြင်းနဲ့မင်းတို့နေခဲ့ငါတို့သားဖေးနှစ်ယောက်တည်းပဲဒီထင်းနဲ့ဒီဓာတ်နဲ့တိုးတော့မရှိသေးဘူးတက်သွားမယ်ဆိုတဲ့နေရာဖြစ်တယ်အဲ့နေရာမှာတတိရှိရှိနဲ့သူ့ကိုခိုင်းတာပဲသူလဲဆိုတော့သူ့အဖဖရာတခင်သူ့ရဲ့ဖခင်အဗျာရဲ့အဖဖရာတခင်ကသူ့ကိုခိုင်းနေဆိုတော့ဖခင်ကိုအဖဖရာတခင်ကိုအင်မတာမကြောက်တဲ့ခုမှမငင်းဆောင်ဝန်တဲ့အဗျာဟန်ကနေပြီးတော့တာတတ်ဖို့ဖြစ်ဖြစ်ဘာဖို့ဖြစ်ဖြစ်ဘာပဲသူကအာမင်ပဲလုံမယ်ဟုတ်ကဲ့လိုက်သွားတယ်အဲ့ဒါဖခင်အဖခမီးတော်ဖအဖရာတခင်ရဲ့စကားကိုမသွေမသိတခုမှမချန်ထားပဲနဲ့ယုံကြည်ခြင်းအားဖြင့်လိုက်လျှောက်လိုက်နာခြင်းသည်ဖရာရှင်ရဲ့ကောင်းကြီးမင်္ဂလာရဖို့လမ်းစပွင့်သွားတာဖြစ်တယ်ဟာလေလုယာလိုက်သွားဖို့ကျွန်တော်တို့တာဝန်လိုက်သွားရင်ဟိုရောက်တော့တောင်ပေါ်ရောက်မရောက်ခင်လေးမှာခုနကကျွန်တော်ဖလိုက်တဲ့အခန်းငယ်6မှာပါပါလဲဆိုတော့အဖေးတဲ့အဘတဲ့
Tataru, Paparu, Nee, I'm Piashi Kurali, Tuli the Count, Tata Suerali, Tiline, Did the Kausaro go? Tuli Mapabu, Tiline, Dane, Atataru, Paparu Neo, Aku Bato Males, or any aga, take Chico is a cone, Mikun Liba, Tate Yoga, a Pete Yogu, Pak him ya, Sure. Need Sure Dime Tati Yoga Pakingu Uzong Digane General Tuliga Bemales or Niama Paking at Tide Tuga Melikwanga Tasora to Pioma Tabu Erane Abianga Ta is it Ligu Ta Panio Apian Lambazgane Chipa Lesro Taye Payati King are it Tugu. Two go go me alone. Two Tawan, two Kesa, two Longan, two Company Kesa Gure. Two go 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 me, two Glegare. Two Betawan, you lay married. Hallelujah. Paya alone, Paya Company, Paya ye business, two bello me, sore. Can you check, young chit, general, parking time, Adigane? She will pay us in a yardang of county paper say. เอ่อราเตอีจีเดเอโลเวจนเราเฉลานลั่นตัดเมซอหินจนเราคริยันตะตามาเอมตะมะพยาอายะเจนัดเดอาภิหังเกรุจนเราอุปมาพยาရှင်อ่ะจนเราก็ภาคินเตี่ยวอนีเนี่ยจนเราเยตาทมีดิเนี่ยจนเราเยสนีเดริโอ อาภิหังกูส่งซ้ําฉินดอจ่องเนี่ยส่งซ้ําเลยสร้าซ้ําตัดตาซ้ําฉินตาเทสอังกฤษโลจนเราพยาธิคิงก็เลยจนเราก็ตะสิ้นปีตะสิ้นจนเราอภีริโกดีกะเนี่ย 9 ปู่ส่งไปฉินเนี่ยพญาก็จนเราก็สามีปวยฤทธิ์ส่งซ้ําพี่รออเมียนซิเซ่มั้ยสร้าดีกะนี้พักขินเมียก็เอาได้ตะอู้ชิ้นสิพญาชิ้นกองจีไปบาสิดีโลส่งซ้ําชิ้นนี่ยောက်ลาได้คามาจนเราก็ยงจีชิ้นเนี่ยเวฉีตะลงฉีตะลั้นมาไม่ต้นเมเนี่ยตั้วแม่ขยี้กูมัดๆตั้วเผี่ยงๆตั้วบูดาเกตอสงหน้ามาพญาก็ตู้อ่ะเนี่ยตู้อโลหลุบพี่รอ พญาก็ตู้อลุตู่ชินตัวมั้ยไอ้เนี่ยมาตาอภะเนี่ยวกองๆหมุนๆเนี่ยยัวกูเปลี่ยนตัวได้อีซิกเล่แหละเตเสียไม่รู้တော့หูตาอภะเนี่ยวกเนี่ยเสร็จสรรเยก็ดีตองฉีก็นี่ตักขานี้เซเซอภิกก็นี่พญาก็อกုံลงกูกินลึกขึ้นไปไล่ได้พญาก็อภิหันเยพญาอีซิกเยพญายาโกเยพญา จนเราโกกวยได้พยาผิดได้ฮาเลลูยาสรพระคินนี่สรบลาวที่จี้เม็ดตะแลบลาวที่ตาวินอยู่มุจี้มาตะแลบลาวที่โกမျိုးသိစရာကောင်းတာမျိုးသိတယ်လဲယင်ဆိုင်ရမဲဟာကိုယင်ဆိုင်ပလိုက်တယ်လဲရေရေဝွင့်ဝွင့်ယင်ဆိုင်လိုက်ပါယင်ဆိုင်လိုက်ရင်သူဟာနဲ့သူသူပြတနာကိုဘုရားကသူဟာနဲ့သူရှင်းသွားမယ်ဆိုတာဒီနှုတ်ကပတ်တော်အဖြစ်ရောက်တိုင်းဘုရားရှင်ထပ်၍ကောင်းကြီးပေးပါစေ แกนึกกระบะดอกเดี๋ยวเราถามเองอะคูจรเราดีเนเน่ป้าๆเนาะหลูเนี่ยต้องหยอกเยอาจารย์เราเนี่ยจรเราเปียวพี่รอจรเราเยเดตนาโหนี่กงชุบมั้ยจรอเมริกันနိုင်ငံရဲ့လွတ်လပ်ရေးဖခင်ကြီးတွေကိုကျွန်တော်တို့တင်စားမယ်ကျွန်တော်အမေရိကန်မှာနေတဲ့အတွက်အဲ့နေရာမှာကျွန်တော်တို့အမေရိကန်နိုင်ငံရဲ့လွတ်လပ်ရေးဖခင်ကြီးကတော့ဂျက်ဝါရှင်တန်ဖြစ်တယ်ဒါပေမဲ့ဂျက်ဝါရှင်တန်က လွတ်လပ်ရေးယူမဲ့ဆဲဆဲမှာခေါင်းဆောင်တယောက်တော့သူဖြစ်သွားတယ်ဒါမဲ့သူ့ထက်တော်တော်လေးနာမည်ကြီးတဲ့သမ္မတနေရာကိုကျွန်တော်ပြောပြမယ်အဲ့ဒါကနံပါတ်3သမ္မတ Thomas Jefferson သမ္မတပရမဟုဆုံးက John Adam ပြီးတော့ Thomas Jefferson
Thomas Jefferson ga chano di niya ma to to li gong yu re niya ma chano America na ngay pa kenji tu ga number tong do phit de no da me tu ba thu thu cha cha lout de le so ro America na ngay do ye England let the ga ni lut lai ye bo chou un san ke ro lut lai ye ya yu pi ro lut lai ye chi nya sa dan ta mye na law shi de aku chano di home depot ro sa ta phin bo no chano model lo ho krean pisi ri yaung ne niya ri ma a ri lut lai ye chi nya sa dan ni ko ko aim ma la la pa pa chait chin ne so yin a ra yaung ni ra tui ya de taik kaung ne a ri sa ra ga ထောင်ခုနှစ်86မှာကျင်ညာလိုက်တဲ့ဟာအဲ့ဒီစာကိုရေးဖို့စီဖို့အုံနောက်ဆိုတာတော်ယုံတိုင်ယုံနဲ့လွယ်တာမဟုတ်ဘူးအဲ့ဒီတောမတ်ဂျက်ဖာဆန်ကဖျားပေးတဲ့စာစီစာကုန်းလေးဆိုရမှာပေါ့ငါတို့အမေရိကန်လူမျိုးတွေဘယ်လူမျိုးမှအီအုပ်ချုပ်မှုလက်အောင်မှာမရှိတော့ပါလူသားတယောက်ရဲ့လွတ်လပ်ပိုင်ခွင့်ဒီ ငါတို့ချက်တော့ပေါ်မှာငါတို့ရက်တီပြီးတော့ကဘာပေါ်မှာကိုစီးပွားကိုလက်ကိုချေနဲ့ကိုမျက်စိနဲ့ကိုပါစက်နဲ့လွတ်လွတ်လပ်လပ်ပြောင်းလို့ရပြီဘာမဆိုကိုကြိုက်တာစားလို့တောက်လို့ရတယ်ဘယ်သူရဲ့အုံချုံမှုကန့်ကွက်မှုချုပ်ချယ်မှုမှမရှိတော့ဘူးဒီတိုင်းပြည်အမေရိကန်နိုင်ငံဒီအချုပ်အချာအနာလွတ်လပ်တော့ကပလေမှာ လွတ်လပ်တဲ့တိုင်းပြည်ကြီးဖြစ်တယ်ဆိုပြီးတော့စာမျက်နှာကြီးကြီးတခုကိုသူကရေးလိုက်ပြီးတော့အဲ့ဒီတော့အမေရိကန်တနင်္ဂနွေလုံးကပညာရှိတွေစာတတ်တဲ့ပုံကိုယ်တွေအားလုံးကစစ်တယ်တဲ့ခဏခဏစစ်တယ်တဲ့စလုံးပြင်စရာပါရှိသေးတယ်တောမတ်ဆေဗာဆန်ကြီးကတော့ရေးနေပြီပြင်ပြကြပါဦးဒါကြီးကိုထာဝရကဘာကုံတဲ့အထိအမေရိကန်နိုင်ငံရဲ့လွတ်လပ်ရေးကြီးညာစာဒန်းဆိုပြီးတော့ ကဘာကုံတဲ့အထိမပြင်ရတော့မဲ့စာကြောင်းကြီးဖြစ်တဲ့အတွက်ပညာရှိတွေဝိုင်းကြည့်ပေးကြပါစလုံးပေါင်းလေးတွေဤတို့ဒီတို့ရွေတို့အောက်ကမင်တို့လိုတာရှိရင်ပြင်ပြေးကြပါဆိုပြီးတော့တနင်္ဂနွေလုံးကိုဖိတ်ခေါ်တဲ့အခါမှာပညာရှိတွေအကုန်လုံးကအခောက်အခါကဖတ်တယ်ရေးတယ်တွတ်တယ်စစ်တယ်တရာနီးကြကြဝါကြနီးကြကြဘယ်လိုနီးနေမှပြင်စရာမလိုတော့ဘူးအင်မတန် ပြေဆုံးဂုံလုံးတဲ့လွတ်လပ်ရေးကြီးညာတဲ့နိုင်ငံတစ်ခုရဲ့စာတန်းကြီးပါဆိုပြီးတော့အားလုံးသဘောတူညီတဲ့အခါမှာအဲ့ဒါကြီးကိုလွတ်လပ်ရေးကြီးညာစာတန်းအနေနဲ့အတည်ပြုတယ်ဆိုတော့သူကနှစ်ခုလုပ်တယ်ဗျသူအများကြီးလုပ်တယ်အများကြီးလုပ်ပေမဲ့သူတေခါနီးကြတော့သူ့မိန်းမနဲ့သူ့သားသမီးတွေကအဖေကြီးရဲ့အုတ်ဂူမှာဘာရေးခဲ့ရမလဲဆိုတော့ အဲ့ဒီတောမတ်ဂျက်ဖာဆန်ကြီးကမြားမြားမရေးနေတဲ့ငါလို့တာတော့အများကြီးရှိတယ်လေအဲ့ဒီကြံတဲ့ဟာတွေအလုံးအသေးမွှားတွေဘာမှကြဲချက်ပြီးတော့ရှောက်မရေးနေတဲ့မင်းတို့ရေးချင်တယ်ဆိုနှစ်ခုပဲရေးတယ်ငါအုတ်ကူမှာအီပုတ်ကိုဒီအမေရိကန်နိုင်ငံကြီးရဲ့လွတ်လပ်ရေးကြီးညာစာတန်းကိုရေးထုတ်တော့သူဖြစ်တည်တစ်နံပါတ်နှစ်ဘာလဲ အမေရိကန်နိုင်ငံရဲ့အသက်အကြီးဆုံးအသက်အရင်ဆုံးတက္ကသိုလ်ဗာဂျီးနီးယားတက္ကသိုလ်ဗာဂျီးနီးယားယူနီဗာစီတီဆိုတာသူတည်ဆောက်ခဲ့တာဖြစ်တယ်အဲ့ဒီဗာဂျီးနီးယားတက္ကသိုလ်ကြီးဖြစ်လာဖို့သူရှိသမျှအိုးအိမ်တွေလယ်တွေမြေတွေအကုန်လုံးရောင်းချပြီးတော့သူအကုန်လုံးအဲ့ဒီတက္ကသိုလ်ကြီးကိုစလိုက်တာဖြစ်တယ်ဆိုတော့အမေရိကန်နိုင်ငံ ကဘာပေါ်မှာပညာအသက်ဆုံးဘာမဆိုအထိတ်ဆုံးအတော်ဆုံးအချမ်းသာဆုံးဘာဆုံးဖြစ်သွားတာပါကြောင့်လဲဆိုတော့ထောမတ်ဂျက်ဖာဆန်ရဲ့ဗာဂျီးနီးယားတက္ကသိုလ်ကြီးကနေပညာနှုတ်ရည်တွေဆုတ်ပြီးတော့အမေရိကန်နဲ့တက္ကပါလုံးကလူတွေကအဲ့ဒီကနေကျောင်းတွေပွားလာပြီးတော့ကဘာပေါ်မှာတက္ကသိုလ်ပေါင်းတိမ့်နဲ့တန်းနဲ့ချီပွားလာတယ်ဆိုတော့ငါအုတ်ကူလေးမှာတဲ့ ငါဒီထူငါထူထောင်လိုက်တဲ့ဗာဂျီးနီးယားတက္ကသိုလ်လေးကျောင်းလေးနဲ့လွတ်လပ်ရေးကြီးညာစာတန်းလေးရေးခဲ့ပြီးတော့ဒီလူတည်သွားပါတယ်ဆိုတာလေးကိုပဲငါအုတ်ကူမှာရေးပေးကြပါတဲ့
know, Dilu Parking Mua, American Nangaye Parking Mu Pitin Bar, no? The Gego Pitinde, American Nangama, who Tamara, Lizenga, Lise Chow Yau Miao Shinibi, Jande Luria Name, Obamazagalo, Yang Dwayne, the Connabo, Poly, then a Pishile Rotom, Aumijao, no? Obamaru, Satapimbo, no? Clinton Dosora, oh. พ่อแท้เว้ยอไม่ป่องแท้เว้ยยောက်ตัวเว้ยดีปกโกเนี่ยนอกเตี่ยวจนทับเปียวเว้ยนี่กงชุกขานี่อับราฮัมลิงคอล์นอับราฮัมลิงคอล์นสรว่าเสร็จ 6 สัจจินเจ้าจี้จี้อเมญจี้ไอ้เนี่ยโหเป้อสงสงมาอับราฮัมลิงคอล์นเนี่ยนั้นดอจี้สัวมาป่ะอับราฮัมลิงคอล์นจี้ไทยเนี่ยแหละเยไตจี้สิอเมริกันนี่มาตมระอปองเหมี่ยวมะสัวสิเดจาเนี่ยตมระอะเนี่ยมีตาสินมีเสร็จเนี่ยก็เลยมะนาโลตะวนโตมะผิดบูล่ะมะกั่นกั่วจาบูล่ะกั่นกั่วเสียมะโลตรุอภิอโพเนี่ยตมระอะดิสัวตะมันกาช่างกาตมระดิเว้ย သူတို့တက်တန်းလင်းနဲ့ရှင်းနေတဲ့မှာဟိုအလုပ်ဒီအလုပ်ဒါနဲ့ပဲဝတ်ချေတန်းကြီးပြီးသွားတယ်အာဗရာဟံတို့လင်ကွန်းတို့တို့တမရဒီမီဒီမှာဘာသွားလို့တယ်အမေရိကန်မှာအားလုံးသိတယ်နော်တမိုင်းကြောင်းတက်ကြတာပဲပြီးတွင်းစစ်အမေရိကန်ပြီးတွင်းစစ်1800ကနေပြီးတော့1900 အမေရိကန်နိုင်ငံသားတွေတိမ့်နဲ့ချီသေးတယ်လူဖြိုချင်းချင်းတောင်နဲ့မြောက်ဟိုးဘက်တက်ဆက်ဘက်ကအောက်ဘက်ကမစ္စဆီပီဘက်ကအမေရိကန်နေနဲ့ဟိုးအမြင့်ဘက်ကချီကာဂိုဘက်ကအမြင့်နဲ့အမေရိကန်နေဘာရယ်မှမဟုတ်ဘူးအချင်းချင်းပြည်တွင်းစစ်ဖြစ်တာနှစ်ပေါင်း 50ကြတယ်ကျမစိုးစားတယ်လို့တယောက်မှမရှိဘူးဖယားကရွေးချယ်လိုက်တဲ့အာဗရာဟံလင်ကွန်တက်လာတဲ့အခါကျရင်အာဗရာဟံလင်ကွန်အဖြစ်အမေရိကန်နိုင်ငံကြီးပြည်တွင်းချင်းငြိမ်းချမ်းသွားတယ်ဟာလေလုယာလုံးဝငြိမ်းချမ်းသွားတယ်အမေရိကန်ပြည်တွင်းကြီးငြိမ်းငြိမ်းချမ်းချမ်းနဲ့ချမ်းချမ်းတာတာနဲ့စီးပွားတိုးတက်လာပြီးတော့ဒီအမေရိကန်ဖြစ်လာတာကအာဗရာဟံရဲ့တိစောက်ထားတဲ့ ငင်းချမ်းရေးကြောင့်ဖြစ်တယ်အဲ့ဒါကြောင့်မလို့သူကငင်းချမ်းရေးပြီးတူကဖခင်ကြီးအဗရာဟံကအမေရိကန်နိုင်ငံရဲ့ဖခင်အဖေများတကယ်အဖေများထဲမှာအဖေတကအဖေဖြစ်တယ်ဆိုတာကျွန်တော်ပြောခြင်းတယ်ပြီးတော့သူကတခုကြံသေးတယ်သူဟာတကယ်ကိုအရေးကြီးတာခုနတော်မဆက်ဂျက်ဖာဆန်လည်းနှစ်ခုသူလည်းနှစ်ခုငင်းချမ်းရေးအဗရာဟံတခုတခုကပါလေ အလုံးတမိုင်းကိုတီးတဲ့အတိုင်းပဲပြီးခဲ့တဲ့နှစ်နေရ90လောက်ကဒီအင်္ဂလန်ကလူတွေကဒီစပိန်တို့ပေါ်တူဂီတို့လူတွေပေါ့နော်အခုဘောလုံးတော်နေတဲ့စပိန်တို့ပေါ်တူဂီတို့အဖွဲ့တွေကအီတလီတို့ကတင်းပေါ်နဲ့အာဖရိကတိုက်ကကပလီနီဂရိုအမဲတွေကိုကျွဲလို့နွားလို့ဂျပန်နဲ့ရိုက်ပြီးတော့တင်းပေါ်ပေါ်တင်းတယ် จ้วยหลูเว้ยตบอท่าดายันๆเลยเปล่าอ่ะลูโลตบอไม่ท่าอะห่าโหเต็มบ่อเป็ดเต็มพี่รอสเปนเนี่ยโปรตุเกสลูกงกูด่ามาอเสร็จอะห่าตรัวลูโลจวนกงกูด่าแหละอะห่าดิโหปู่ล่ะพี่รออดิอเมริกันสิกก้าก็นี่ฉะล่ะพี่รอไอ้จ้วยอุบนัวอุบจี้ดิโลอเมริกันบ่เนาะดินี่อเมริกันจูเนี่ยฉี่พี่รอตะชู่อ่ะ โอคลาโฮมาที่ลายาวเนี่ยตะชู่อ่ะเท็กซัสมาที่โจเนี่ยเต็มบ่อไส้ก็นี่โจเนี่ยฉีพี่รอม้องลาจ่าดายาวน่ะจ้วยหลูบ่อนัวหลูบ่อแลถွန်บ่ดีตะกองโกอะมาดีตะหยอกบ่เนาะดีตะหยอกอจี้จี้โกบะลองเนี่ยเวมะแล 50 30 40 ลูกงกูอเนเนี่ยอย่างขันย่าดากะดีกระเนี่ยจรุดีมาชื่อเดจรุอยีคนอยีเปียอแมเน่เดจรุ ညီကိုတွေ black people တွေသူတို့အားလုံးကလူပါပဲဘုရားရှင်ပန်တဲ့
through Africa gani tacho ga yaung la ra ten la ra chon ne be ni ya ra di america ga ni paung taya cho cho li abraham lincoln 1850 cho thi 1900 ga ni ni paung taya cho no america chano black people le paisan tapya ma pe sia ma lo thamin nat man li chui khain ta ni gon khain le lo America ni sum wa gun ni e ka ya ne thong ne chi lut de a lut khain ne khain sia ma lo sin nga kha pe sia ma lo japon ne yai da be chon ai chon bwa ga america ma pi go ma pi nai daw bu kong go ma kong nai daw bu abraham so de khona atamara ji ga ni go ma ni nai daw bu ni go ma ni nai daw bu lu ta chin chin be thawra phya panchine lu ta chin chin tu lo le lu be nga lo le lu be a ye bya me ra ne phyu ra be kwa de phya she ma abraham ga ong wa o ta ba ma ji bu da ro long wa ma phit nai bu di a me ri go chon bwa ga ni lut se so de kaisa go abraham ga chu sa lai de kha ma chon lut myaw ye phit la de hallelujah a ra chang mo lo a thu ta phit chuno di america a long america nai nga ma chon bwa ga ni pi lo tru chi raw ne tru chang ni khwin ya de ba a ra ba chang le so abraham chang phit de da taw ma tor tor li khwe cha ba de de england lo di america lo ma america si de bus car a phyu de si de bus car abraham ga lo pi pi no lu myo mo khwe cha ye chon a ra taw ma khwe cha de de america a phyu chang ma ma te ya bu di america min lo tet chin a me chang tat tat phwin pi lai Aramu, Arari, Alungu, General Betule, Martin Lukina, King Nosia, Martin Luta, Kinga, Tolande Kajama, a gong lo. Don't loom you, Kajamu, Shido, Hotololi, Achano, Tria, and of Sumpio me. Starbuck, coffee side. American Dining Aloma, Conealo, she did it. Seaboy, gong like the chandelier. A Starbuck signed the same ma. Ari Starbucks sign pain shin la manager la counter ga la ma de u ari ame lu pyo nyao ga mo coffee le ma ma de u acha yi hu ma acha yi saka pyo ni ra phone le ji ya a ra ne tru a ro bdu ma so ho ko sign ma la thai yin ta khu khu ma lai bo ma yin ne ta khwat the ne tani gung wa thai na a chang mo le yang gung ma chun lo lout de lo la phe ta khwat ma pi ro tani gung mo chou de a thi thai na le si tat de le ตะคว่มาปิ๊บๆสนดาไถ่คงยะตั้วไปเลยตาอ้าวตรุเลยมามาတော့အဲ့ဒါသူကစိတ်ဆိုးတာနဲ့အဲ့ဒါဟိုအပေါ်အပါးသွားမဲ့အိမ်သားပဲဝင်မလို့လုတ်တာနဲ့ဟိုမှာအဖြူကသားပလိုက်တယ်မင်းတို့သွားမငွေရောက်ပါ냐အဲ့မှာမီးပွန့်လိုက်ပြီနော်ဟိုတော်တော်တွေဟိုကဘာသတင်းမှာထွက်တယ်အဲ့ဒါဘာကြောင့်လဲအဖြူအမဲနေမှုတောင်းဖြစ်သေးတယ်ဒါလောက်ထိတောင်းမှဒီခက်ကြီးရောက်တဲ့အထိတောင်းမှနော်စတာဘတ်ကော်ဖီ
Ari Starbucks saya sebuah tu alungu hutalama ye pounasai telasi takama saintai aku nasesi aku tindam pini de lumiu ye longwa mukwe caya engda uentret mukwe caya lepi mari pisi mamari pisi saint pun kreasa uluwe leka sa tapi tindam pini aru no dari abale ata ayam kwe cha muliri ke dalam pesanan utama dikini ceno piolu raga ceno ye Pakai miadi, pelauti, tambosi dale. Cenderung pakai tiaw sisi me. Di kene siapa kai bi tu pakai acau tu teriyan me. Siapa lian teriyan me. Kumanu tu pakai jis di masi ni le. Tegel lokas gane pion macam. Toto kangkong de kumanu a. No, cenderung a. Belum a kolum ya ro. Soro pakai si dong. Kumanu pakai bu. Pupu mulai ba, pupu mulai ba. No. เสียท้าไปเลยวะ Hallelujah จันโอตาดมีนี่เลยจันโอกูดีเนี่ยสับปูบิโรกยุสัยลาจาวะจันโอตาดมีนี่ก็ดีเนี่ยเนี่ยเอาไปลาเลย Hallelujah สรอดีกันเนี่ยพักกิมยาเย่ทูกงพิวเป้พักกิมยาโกจันโอรู้เจสุตินเนี่ยกงพิวยาเรเนี่ยมาพักกิมยาโกจิตรี
Tiriya yen, Jesu ten yen ne, Amerika nangai ya pakin jimya. Jono gompiu yen ne, Tiriya bo, o abihan ye, pakin gong diyao pitariyo, Jono gompiu yen ne be, digene pakin miya sisengo, di nukopado aapye, pawin yen ne, ni gong chobare, yao dengo piyasin kaunji peba se. Amen. Hallelujah.